ညီမရင်တော့ထင်ခဲ့ Miss နဲ့ဒီအနုပညာလောကဆိုရင်ကုန်တူတူလို့ပဲညီမထင်တာမနောမတူ Miss က Miss Model က Model အဲမင်းသမီးက မင်းသမီး Facebook ဆယ်လီဆိုတာ Facebook ဆယ်လီအကုန်လုံးကမတူကြအောင်အကုန်လုံးကတော့သူ environment မှာသူကသူတသက်ကျေပြန့်ကြပေမဲ့တရုတ်ဆောင်တယောက်ဖြစ်ဖို့ကလည်း miss ဖြစ်မှာတော့မဟုတ်ဘူး miss တယောက်ဖြစ်ဖို့ဆိုရလေတရုတ်ဆောင်ဖြစ်မှာမဟုတ်ဘူး model ဖြစ်မှာမဟုတ်သူရဲ့lifestyle နဲ့သူကလည်းသူတော့ရှိရေပေါ့နော် miss ချောင်းရင်းနဲ့ကတော့ထွထွထူးထူးတော့မဟုတ်ပါဘူးလူတိုင်းသိကြမှာပါရင်တော့ miss golden land မြန်မာ organization ဆိုတာဒါတစ်ချိန်တစ်ခေတစ်ခေတစ်ခါပေါ့နော်တော်တော်လူတိများခဲ့တဲ့ organization တစ်ခုပေါ့အဲ့မှာညီမ2016ကစုရရှိခဲ့တာပါရှင့်ပြည်မုံနဲ့အမတ်တရားလို့ပြောရရင်တော့တိုင်းနယ်ပြည်နယ်အစဉ်ပြိုင်ခဲ့ကြတာဆိုလေညီမတို့ခေတုံက2016လောက်ကခေတုံကကြတော့ဒီ Miss လောကအရင်အောင်မြင်ခဲ့တယ်လို့ပြောရမယ်မှာပြီးရင်အခုဆိုတာလူတိုင်းသိချင်မှလည်းသိမယ်မသိရလူလည်းရှိရင်ရှိမယ်ပေါ့နော်ညီမမြက်အင်ဒရီထက်ဆိုရဲ့နာမည်နဲ့ညီမပြိုင်ခဲ့တာပြိုင်ခဲ့ပြီးတော့ညီမဒီ2016မှာပြိုင်မောဝင်ခဲ့တယ်ရန်ကုန် knock အနေနဲ့ညီမဝင်ပြိုင်ခဲ့တာပါပြိုင်ပြီးတော့ညီမဒီ the miss club ဆိုရယ်စုကိုညီမရခဲ့တယ်ဗီဇာခက်ခဲအမျိုးမျိုးကြောင့်ညီမတော့မပြိုင်ခဲ့ရအောင်2018မှာတော့ညီမအယ်ဘေးနီးယားတော့ပြိုင်ခဲ့တာမလွယ်ဘူးမှရတည်မလားပဲလှုပ်ဖြစ်ဖြစ်လွယ်ရတဲ့လှုပ်ဆိုတော့မရှိပါဘူးစူးစမ်းပြီးမှပဲအောင်မြင်မှုတစ်ခုပန်းနိုင်တစ်ခုပေါ့အောင်မြင်မှုတဲ့ပန်းနိုင်တစ်ခုရောက်ခဲ့တာပေါ့နော်အဲ့နောက်ပိုင်းမှာရောပြိုင်ပွဲတွေဆက်ပြီးတော့မဝင်တော့ဘူးလားမဝင်တော့မှညီမ miss ကတော့လုပ်ဖို့အစီအစဉ်တော့မရှိတော့ပါအဓိကတော့ဗာလဲဆိုတော့ညီမရင်တော့ထင်ခဲ့ miss နဲ့ဒီအနုပညာလောကဆိုရင်ကုန်တူတူလို့ပဲညီမထင်တာမှန်တော့မတူ miss က miss model က model အဲမင်းသမီးက မင်းသမီး Facebook ဆယ်လီဆိုတာ Facebook ဆယ်လီအကုန်လုံးကမတူကြအောင်မှသူရဲ့lifestyle နဲ့သူကလည်းသူတော့ရှိရယ်ပေါ့နော်အကုန်လုံးကတော့သူ environment မှာသူကသူတသက်ကျေပြန့်ကြပါမယ်တရုတ်ဆောင်တယောက်ဖြစ်ဖို့ကလည်း miss ဖြစ်မှာတော့မဟုတ်ဘူး miss တယောက်ဖြစ်ဖို့ဆိုတာလည်းတရုတ်ဆောင်ဖြစ်မှာမဟုတ် model ဖြစ်မှာမဟုတ်ဘယ်လိုကွာခြားွားလဲဆိုရင်ညီမတို့ model ဆိုရင်မျက်နှာမှာကြောကြောနဲ့ဆက်စီလုပ်ရင်လုပ်မယ်ကက်ဝေါ်လျှောက်တဲ့ model အနေနဲ့ရှောင်းရှောင်းမယ်ဒါက model ပေါ့ဒါသူရဲ့ professional သူရွေးချယ်လမ်းပေါ့သူစီး show model ဖြစ်ရင်ဖြစ်မယ်အဲဒါမို့ photo booth မှာရက်နေကြ model လုပ်ရင်လုပ်မယ်ဒါမို့ရင်ကြော်ညာရိုက်နေတဲ့ဖိုတိုမော်ဒယ်ဖြစ်ရင်ဖြစ်မယ်အဲဒါအဲ့လိုမျိုးပေါ့ဒါကမော်ဒယ်ပေါ့ miss ကြတော့အမဟိုဒီပွဲတစ်ပွဲကိုပြိုင်တယ် crown တစ်ခုရတယ်နိုင်ငံကိုကိုစားပြုတော့ပြိုင်တယ် writer ကြီးလောက်ကြရတယ်အဲပြီးရင်ကိုနိုင်ငံဘလို့ဆိုတော့ဂုံဖော်ပြပြီးတော့ဂုံဆောင်ရတဲ့နိုင်ငံကိုစားပြုနေနဲ့စူးစမ်းရတယ်ပြီးတနစ်ပြီးတော့နောက်တစ်ယောက် crown လွှဲတယ်ဒါပြီးတော့သူတာဝန်ကြီးသွားတယ်ဒါက miss ပေါ့နော်အဲညီမတို့လို့လည်းထင်ခဲ့ပေါ့miss ဖြစ်သွားပြီလွယ်လွယ်လေးတရုတ်ဆောင်တာလေငါ miss ပဲငါတရုတ်ဆောင်တာလွယ်တယ်ငါဝင်လိုက်မယ်မလွယ်ဘူးမတရုတ်ဆောင်တာကြတော့လူတိုင်းလဲလုံးလုံးမရအောင်မအမှန်တိုင်းပြောရရင်ဟိုတင်တန်းတက်မယ်ကိုတရုတ်ဆောင်လိုက်မယ်တင်တန်းမှာတင်ယူလိုက်မယ်ငါသွားပြီးမင်းသမီးလုံးမယ်ငါမင်းသားလုံးမယ်ဆိုပြီးချက်ချင်းသွားလုံးလို့မရအောင်ညီမတို့မှာတင်ယူရအရင်များတရုတ်ဆောင်တယောက်ဖြစ်ဖို့လေကိုမဟုတ်တဲ့ character ကိုမဟုတ်တဲ့လူတယောက်ကိုပြောင်းလဲပြီးတရုတ်ဆောင်ရတဲ့ခက်ခဲပြင်စကားပြောတဲ့အခါမှာလေဟိုလေယူလေသိန်းကမတူသေးဘူးညီမဆိုအမှန်တိုင်းပြောရင်တနဲ့တမပီဘူးညီမကဒီမူဆယ်ကတိုင်းရင်သူဆိုတာလေတနဲ့တကလည်းတကယ်မပီဘူးပြီးရင်ညီမတိုင်းရင်သူအတန်နဲ့ပေါက်တဲ့အတွက်ဒီဆက်ကားထဲမှာကိုတော်တော်ထိမ့်ပြီးပြောရတယ်ငါစကားပြောလိုက်လို့တနဲ့တမပြီးငါအဆင်ပြေပါမလားငါဘယ်လိုလုပ်ရမလဲစကားရင်းဝဲနေရောဘယ်လိုလုပ်ရမလဲဆိုရဲဟာပြူပြူပြင်ယူရမှာနော်ဒီတရုတ်ဆောင်လုံးရဲဆိုပြီးကိုမဟုတ်တဲ့ character တွေချင်းချင်းပြီးတစ်ခုတစ်ခုတရုတ်ဆောင်ရတဲ့အခါမှာအရန်ကို challenge အရန်များရယ်ပေါ့နော်ဒါကတော့အရန်ကွာခြားချက်ပေါ့ဟုတ်ကဲ့အရန်ကိုဟိုအရန်ကိုလူမုန်းခံရတဲ့ villain နေရာနေတစ်ခါလောက်တော့တရုတ်ဆောင်ဘူးခြင်းတယ်မုန်းမှစိတ်ပူတာထက်လေးcharacter actor ဖြစ်ဖို့ဖြစ်တတ်ချင်တာပေါ့နော် character actor ဆိုတာကိုမဟုတ်တဲ့လူတယောက်အနေနဲ့ဟိုအပြင်မှာဘလောက်ပဲသူဒီကောင်းနေပြောပြောဒီ character ထဲမှာလုံးဝမုန်းပြီးတော့လုံးဝဟိုစုပြတ်သက်သွားအောင်ကလူတွေအရင်ဟိုရစရာမရှိတော့မုန်းပြီးတော့တရုတ်ဆောင်နိုင်တဲ့လူတယောက်ကိုဖြစ်ဖူးချင်တာပေါ့ညီမအဲ့လိုမျိုး challenge ပေါ့နော်ကိုမလုပ်ဘူးတဲ့ character အနေနဲ့အဲ့လိုတရုတ်ဆောင်ဖူးချင်တာဖြစ်အမတယောက်လိုပဲရှင်မဂရိတ်ကအရင်ကိုစိတ်ရင်ကောင်းနေအမတယောက်လို့ပြောရမယ်ညီမသူ့အမမဂရိတ်ကိုမြင်ရင်ဆိုရင်လေဟိုစီနီယာတယောက်ထက်လေကိုယ့်ရဲ့အမတယောက်လို့ခံစားရတယ်ဘယ်လိုလဲဆိုဝိပါကတော့ကညီမတင်တဲ့စစ်စင်ချင်းပုတ်ပါမှာတော့ရိုက်ရ
ဥပမာတော့ရတော့ညီမဆိုအခန်းနည်းနည်းလေးပဲပါတာပါတကယ်ဧည့်သည်တေးဥဆောင်နေပါခဲ့တဲ့ဇက်ကားလေးပါမဂရိတ်ဆိုရင်ဘယ်တော့ဖိမပေးလဲဆိုဘီနာနေလေညီမလေးဘယ်နေရာမှာဘလူလေးလုံတော့ဘယ်နေရာမှာဘလူလေးလုံလိုက်တော့ဆိုဒါပထမဆုံးညီမရဲ့ဒီဇက်ကားအတွက်ကိုသူတင်ပေးတယ်ပင်မဂရိတ်နဲ့ကဘလူရှိလဲဆိုရင်မဂရိတ်ဆိုရင်အရန်အေးရတဲ့ပါတယ်မဂရိတ်ကတကယ်အေးတယ်မဂရိတ်ကအရန်အေးပြီးတော့ဟိုအရန်ချစ်ဖို့ကောင်းတဲ့အမတယောက်လို့ပြောရမယ်ညီမတို့စီနီယာတယောက်နေနဲ့လေလို့ညီမတို့ကိုလေငါစီနီယာမလို့ဘလို့ဆိုလဲမရှိဘူးအဲပြီးအစ်တတေကိုဆိုလဲလေညီမလေးလာโอเคတယ်ညီမလေးဘာလို့မလဲလို့အမလက်လုပ်ပေးမယ်အမတင်ပေးမယ်တင်ပေးတယ်ဘယ်နာပါလို့ရဲပါညာအဲ့လိုမျိုးပြီးစင်းအွန်စင်းရောက်ပြီဆိုရင် तू ကတင်ပေးရဆွဲခေါ်ပေးရရှုတင်မှာဆိုညီမလေးဒါကတော့ဒီလိုလေးပူကောင်းတယ်ဒါကတော့ဒီလိုမကောင်းဘူးဆိုတင်ပေးရပေါ့နော်တရုပ်ဆောင်တာအစားလေးဘာမှဖြစ်ဘူးစိတ်လျှော့တခု dialogue မားရင်တော့ညီမတို့ဘာမှဖြစ်ဘူးပြန်ရလို့ရရဲ့relax low fighting အဲ့လိုမျိုးလုပ်ပြီးမှပြရမလို့အဲ့တခုအရန်ချစ်တယ်မဂရိတ်ကိုတော့လေဘလို့နေရာလေးလဲဆိုညီမတော်တော်များများတော့ညီမကားနဲ့သွားပြီးတော့ဒီလမ်းမှာတွေ့တဲ့လူအကုန်လုံးညီမအဲ့လိုပွေပေးဖြစ်တယ်တချို့ဆိုလမ်းမှာပန်းပင်ပင်လေးလို့ပြောပြမယ်စပယ်ပန်းလေးရောင်းတဲ့လူတွေရှိရဲ့အဲ့လိုရောင်းတဲ့ကလေးတွေဆိုရင်မိုးချိုးတိမပြောင်းအောင်ဆိုရင်ညီမအဲ့လိုပန်းဝယ်နေပေးဦးလေးပေးလိုက်တာတို့ခိုင်မုတ်ဖို့ပေးလိုက်တာအဲ့လိုမျိုးတွေလုပ်ပြတယ်တကူတကတော့ညီမအဲ့လိုလိုက်ပြီးတော့ဘယ်နေရာမှာပင်ညာပရိုက်တာကြောင်းမှာအဲ့လိုမျိုးညီမသွားလူဖြစ်တာတော့မရှိသေးဘူးရှင်ညီမဒီကိုအခုဆိုသွားလိုက်တယ်ညီမတို့ဘက်ဟိုမီးပွိုင်မီးနေပြီဆိုရင်တွေ့ရရေးတန်းရောင်းတဲ့လူတွေအပေါ်စပယ်ပန်းရောင်းတဲ့လူတွေအဲ့လိုဆိုရင်တို့မနေမနာညမနာရောင်းရဖြစ်တယ်တော့ညီမဆိုဒီစားလိုက်နော်နားရင်နဲ့ဒီဖဲဥလေးစားလိုက်နော်ဟိုပြုတ်ပြီးသားနော်စိတ်မပူနဲ့စားလို့ရရတန်တန်လေးဆိုအဲ့လိုဒီလူတွေကိုလူဖြစ်တယ်ပေါ့ပြီးသွားရင်အဲ့လိုတစ်ခါကြရင်ညနေ9နာရီလောက်ဆိုရင်ညီမတို့လုတ်စင်းပြီးပြန်ကြရလေထမင်းကြိုင်လေးဆိုပြီးအဲ့လိုခါကျရင်အိမ်ပြန်ထမင်းစားလိုက်စားဖို့အတွက်ဆိုကားလေးရရက်ပြီးအဲ့လိုလမ်းမှာပြန်နေတဲ့လူလေးညီမအများကြီးအဲ့လိုလူပေးဖြစ်တာရှင့်ဟုတ်ကဲ့ညီမလေးကိုချစ်ချရပြည့်သက်တဲ့အတွက်လေစကားလည်းဆောင်ပြီးပြောပြပါဟုတ်အဲညီမကိုခုလိုမျိုးအတိအမှတ်ပြုပေးကြလို့အများကြီးကျေးဇူးတင်ပါတယ်ပြီးတော့ညီမကိုဒီ TikTok မှာရော Facebook မှာပါ comment တွေရေးပေးကြပါဘောနော်သူစားလေးအနေနဲ့ချစ်ပေးကြလို့တကယ်ကျေးဇူးတင်ပါတယ်ပြီးနောက်လည်းဒီလိုမျိုးဆက်ပြီးရောအဝိတာဆိုပြီးတော့ဒီအနုပညာလောကထဲမှာဆက်ပြီးချစ်ပေးကြပါလို့ပြောချင်ပါတယ်ရှင်ပြီးတော့အခု season 1ကိုလည်းအားပေးကြလို့ season 2ကိုလည်းဆက်လက်စောင့်ကြည့်ပြီးအားပေးကြပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်